အမေရိကန်ပြည်ထောင်စုကယ်လီဖိုးနီးယားပြည်နယ်မြောက်ပိုင်းမှာလေပြင်းတိုက်လို့တပ်တိုင်းတွေပြိုလဲပြီးတော်မီလာမာကိုကာကွယ်ဖို့ကြိုးစားတဲ့အနေနဲ့စုစုပေါင်းအင်ချီ8000လောက်ကိုပို့ထိုးနေတာစပြီးတော့မိအားဖြတ်တောက်ထားပါတယ်။တော်မီအနေကိုကြိုတင်ကာကွယ်တဲ့အနေနဲ့ Pacific Gas and Electric တအားကုမ္ပဏီကရက်တော်တော်ကြာတဲ့အထိမိဖြတ်ထားမှာမို့ဒေသခံ2000လောက်မိပြတဲ့ဒုက္ခကိုခံကြမှာပါ။မိပြတ်မှာကိုစောင့်နေတဲ့ Lafayette မြို့ကနေသတင်းထောက် Michael Queen ပေးပို့ထားတဲ့သတင်းနဲ့အတူမှတ်စုမျက်မှောက်ကစူးစီးတင်ပြထားပါတယ်။ကယ်လီဖိုးနီးယားပြည်နယ်မြောက်ပိုင်းနဲ့အလဲပိုင်းမြို့နယ်30ကျော်မှာလူနေအိမ်တွေစီးပွားရေးလုပ်ငန်းတွေအစာအုပ်တွေစုစုပေါင်း8000လောက်ကို Pacific Gas and Electric ဓာတ်အပေးကုမ္ပဏီကဗုဒ္ဓဟူးနေ့ကစပြီးမီးတွေဖြတ်နေပါတယ်။ပြီးခဲ့တဲ့နှစ်တုန်းက Paradise မြို့မှာစတင်ခဲ့တဲ့မီးကြောင့်ဧက3000ခွဲကျော်လောင်ကျွမ်းခဲ့ပြီးတော့86ယောက်သေဆုံးခဲ့ပါတယ်။ PG&E ဓာတ်အပေးကုမ္ပဏီကဓာတ်အပေးကိရိယာတွေထိမ့်သိမ်းမှုလင်းဟင်းမှုကြောင့်သမိုင်းဝင်ကြီးမားတဲ့မီးလောင်ကျွမ်းမှုကြီးစတင်ခဲ့တာလို့စုံစမ်းစစ်ဆေးမှုတွေကတွေ့ရှိခဲ့ပါတယ်။ဒါကြောင့်6တွေ့နေတဲ့အခြေအနေမှာလေပြင်းကြောင့်ဓာတ်ပေးလိုင်းတွေပြိုလဲ၊တစ်ပင်တွေလဲလို့မီးကြိုးတွေပြတ်ပြီးမီးလောင်မှာကိုကာကွယ်တဲ့အနေနဲ့အခုလိုမီးတွေဖြတ်နေတာပါ။ကြိုတင်အသည့်ပေးပြီးမီးဖြတ်ပေမဲ့ဒေသခံတွေအတွက်အခက်အခဲကြုံနေကြရပါတယ်။ People have refrigerators full of food. Restaurants have ဒီကတည်းကမှစားသောက်တွေကအပြည့်စားသောက်ဆိုင်တွေမှာလည်းစားသောက်တွေကအပြည့်တော်တော်များကမီးဆက်ရှိကြတာမဟုတ်ပါဘူး။လူတိုင်းကသူတို့စားသောက်တွေမဖြစ်အောင်ဘယ်မှာထားရမလဲဆိုတာကိုအားလုံးကလိုက်ရှာနေကြရပါတယ်။လေပြင်းကြောင့်ဓာတ်အားလိုင်းတွေလဲကျမှာဆိုလို့ PG&E ဓာတ်အားပေးကုမ္ပဏီကမီးဖြတ်တယ်ဆိုတဲ့အတွက်တချို့ကလည်းမကြေမနက်ဖြစ်နေပါတယ်။ So my question is မီးဖြတ်ရတဲ့အထိဘလို့ဖြစ်ရတာလဲ။လေးတိတ်တယ်ဆိုတာရောဘယ်မှာလဲဗျ။မီးဖြတ်တာကိုဂရုမစိုက်တဲ့သူမျိုးလည်းရှိပါတယ်။ဘာဖုန်းဘာကွန်ပျူတာမှကြည့်လို့မရတော့ပဲ။ဖျောင်းနိုင်ထုံစာဖတ်ရတော့မယ်ဆိုလို့ကျွန်တော်ကတော့သဘောကျပါတယ်ကျွန်တော်ကလေးတွေအတွက်ဖျောင်းနိုင်တွေတောင်ဝယ်ထားပေးပါတယ်ကယ်လီဖိုးနီးယားပြည်နယ်မြောက်ပိုင်းဆန်ဖရန်စစ္စကိုဘေးအေရီးယားမှာဖြတ်ထားတဲ့မီးပြန်ရဖို့ရပ်ပိုင်းကြားနိုင်ပါတယ်အဲ့ဒီဒေသကနေစန်ထရယ်ဗယ်လီဒေသအထိလေပြင်းတိုက်နှုန်းတစ်နာရီ35မိုင်ကနေ45မိုင်အထိတိုက်ခတ်မယ်လို့ခန့်မှန်းထားပါတယ်ရှင်